ဒီမင်းကလေးကညာမွေးကလေးကညာဘက်ဆိုမျက်စိမြင်ရတဲ့ကြက်မြက်တင်ယောဂပါလာခဲ့တာပါအဲ့ဒါကြောင့်အမောင်ထဲမှာလမ်းမြင်ရအောင်ဆိုပြီးသူမရဲ့ကျင့်စဉ်စွမ်းအားတွေကိုလက်ဖွားထဲစူးစီးပြီးအလင်းနှန်းလေးတစ်ခုဖန်တီးလိုက်ပါတယ်ဒါပေမဲ့မမျှော်လင့်ပဲအဲ့ဒီအလင်းနှန်းကြောင့်သူမရဲ့အခန်းထဲမှာအေးအေးလူလူအနားယူနေတဲ့မိစ္ဆာဘုရင်ကြီးကိုအလန့်တကြားသွားပြီးဆင့်ခေါ်လိုက်မိတယ်လို့ဖြစ်သွားခဲ့တာပေါ့မင်းကလေးလည်းလမ်းဖြတ်ပြီးနောက်ဆုတ်သွားပေမဲ့မိစ္ဆာဘုရင်ရဲ့လက်ထဲမှာကင်ထားတဲ့မိအိမ်လေးကိုမြင်လိုက်ရတဲ့အခိုက်အတန့်မှာတော့ကြောက်စိတ်တွေအကြီးပြောပြီးဝမ်းသာအားရဖြစ်သွားခဲ့ရတယ်သူမကတော့ဒီမိစ္ဆာဘုရင်ကြီးဟာသူမအတွက်တသက်မဲ့မိအိမ်လာပေးတဲ့အထင်နဲ့တဖွာချီကျူးစကားတွေဆိုတော့တာပေါ့မိစ္ဆာဘုရင်ကမြလည်းသူမရဲ့အပြုမှုကြောင့်ကြောင်အန်းဖြစ်သွားပြီးမနန်တစ်ခုမမ်းမုတ်ကနေရာတင်တင်ချက်ချင်းပြောက်ွယ်သွားခဲ့ပါတယ်သူ့ခန်းသူပြန်ရောက်သွားတဲ့အချိန်ကျမှပဲဘလို့ကွက်နဲ့အဲ့ဒီနေရာကိုရောက်သွားရတာလဲဆိုပြီးတွေးလို့မရအောင်စောင့်စားဝေခွဲမရဖြစ်နေခဲ့တာပါတစ်ဖက်မှာလည်းမိန်းကလေးကသူမပိတ်လောင်ခံထားရတဲ့လောင်အိမ်ထဲကနေထွက်ပြေးဖို့စူးစမ်းနေပါတယ်သူမကတန်တော့ခလောက်ကြီးပြုတ်ထွက်သွားအောင်ဆိုပြီးတကားဝစီကိုကျင့်စဉ်စွမ်းအားတွေနဲ့လန့်ထုလိုက်တာပေါ့ဒါပေမဲ့မမျှော်လင့်ပဲအဲ့ဒီစွမ်းအားကြောင့်မိစ္ဆာဘုရင်ကြီးဒုတိယအကြိမ်ထပ်ပြီးရောက်လာပြန်ရောမိန်းကလေးကတော့မိစ္ဆာဘုရင်ကြီးရောက်လာမှန်းတော့မသိရှာပဲသူကမိအိမ်လေးနဲ့လန့်ထိုးပေးလိုက်တဲ့အခါကျမှပဲကြောက်လန့်တကြားနဲ့အနောက်ကိုလှည့်ပြီးအော်ဟစ်တော့တာပဲကိုဆိုးတာကအဲ့ဒီအချိန်မှာပဲအချင်းထောင်တကားကတော့ခလောက်ကြီးကမြေပြင်ပေါ်ကိုဝုန်းခနဲ့ပြုတ်ကျသွားခဲ့တာပါမိန်းကလေးလည်းမိစ္ဆာဘုရင်ကြီးဒေါသပေါက်ကွဲပြီးတက်ပြစ်တော့မယ်ထင်တဲ့ကြောက်တူးတုံကအသေးအတန်တနာခံတောင်းပန်တော့တာပေါ့ဒါပေမဲ့မိစ္ဆာဘုရင်ကတော့ဒေါသထွက်မနေပဲသူဘာဖြစ်လို့ဒီမိန်းကလေးရှိတဲ့နေရာစီခဏခဏရောက်လာရတာလဲဆိုတဲ့ရှုပ်ဝက်ချက်ကိုတွေးတော့နေခဲ့တာပါအပြေမှန်ကိုစမ်းသက်ချင်တာကြောင့်မိစ္ဆာဘုရင်ကသူမကိုကျင့်စဉ်စွမ်းအားတွေနဲ့သူ့ကိုပြန်တိုက်ခိုက်ဖို့အမိန့်ပေးလိုက်ပါတယ်မိန်းကလေးလည်းကြောင်အန်းဖြစ်သွားတာပေါ့ဒီလောက်စွမ်းထက်တဲ့မိစ္ဆာဘုရင်ကြီးကဘာဖြစ်လို့အုံထုခံချင်နေရတာလဲပေါ့ဒါပေမဲ့လည်းအမိန့်တိုင်းမလုံးဆန်ရဲတာကြောင့်စွမ်းအားတွေကိုစူးစီးပြီးမိစ္ဆာဘုရင်ကိုလန့်ထုလိုက်ပါတော့တယ်အဲ့ဒီနောက်တစ်စက္ကန့်မှာပဲမမျှော်လင့်ထားတာကြီးဖြစ်သွားခဲ့တယ်သူတို့နှစ်ယောက်စလုံးရဲ့နဖူးပေါ်ကတစိမ့်မှတ်သားတွေကဝင်းခနဲ့လင်းထိန်လာပြီးမိစ္ဆာဘုရင်ကိုယ်တိုင်လည်းစိတ်ကိုမထိန်နိုင်ပဲမိန်းကလေးစီကိုအတင်းပြေးဝင်ပွေးဖက်လိုက်မိတော့တာပဲတကယ်တော့ဒီမှတ်သားတစိတ်တွေကြောင့်သူတို့နှစ်ယောက်ရဲ့ကံကြမ္မာကတယောက်ကိုတယောက်ဆွဲငင်နေတဲ့ရေဆက်နဲ့တုံးနောင်ချင်းခံထားရတာဖြစ်ပါတယ်မိစ္ဆာဘုရင်လည်းမိန်းကလေးကိုဒီကျင့်စဉ်စွမ်းအားကိုနောက်နောက်ဘယ်တော့မှထပ်မသုံးဖို့တတိပေးလိုက်ပြီးတော့မှမိန်းကလေးလည်းအချင်းထောင်ထဲကနေအောင်မြင်မြင်လွတ်မြောက်သွားခဲ့တာပေါ့ဒါပေမဲ့လည်းမိစ္ဆာဘုရင်ကသူ့နန်းတော်ပြန်ရောက်လို့စဉ်းစားလေပို့ပြီးပောက်ကွဲလေပါပဲသူကဒီမိန်းကလေးနဲ့ဒီလိုမျိုးရေဆက်ဆုံပြီးအနှောင်ဖွဲ့ခံနေရတာကိုလုံးဝမုန်းတိတာကြောင့်ဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ဒီချိန်စာနှောင်ဖွဲ့ကိုတော်လန်ဖို့အတွက်သူ့ရဲ့အစွမ်းကုန်စွမ်းအားတွေကိုမြင့်တင်လိုက်တဲ့အချိန်မှာပဲထူးဆန်းစွာနဲ့တစ်စက္ကန့်တွင်းမှာတင်မိန်းကလေးရဲ့အနားစီကိုနောက်တစ်ချိန်ထပ်ပြီးဆွဲခေါ်ခြင်းခံလိုက်ရပါတော့တယ်